Inglava. Social media design. Sunny go build up in my pipale. Okay, general social media design, 𝘧𝗵ဆိုရင်ဒီလိုရေးကြည့်တာကကျွန်တော်တို့ image site ပါနော် image site ကရေးကြည့်ပါတယ်ဒီနေရာမှာ image site ကအမျိုးမျိုးရှိရပါနော်ကျွန်တော်တို့𝘧𝗵 template ရဲ့ site ကိုတည်ရပါမယ်အဲ့ဒီ site တွေမတည်သေးဘူးဆိုရင်ကျွန်တော်တို့ကိုဆွဲရတဲ့ site ဟိုရှေ့ရနာမည်တက်ပြီးတော့ဒီမှာ site နာမည်မှတ်ထားတော့ variation show ဆိုရင် variation site ပါနော်ပြီးရင်ကိုလိုချင်တဲ့ပုံနောက်က site တက်ပြီးဒီမှာ template ရှာလို့ရပါတယ်အခုကျွန်တော်ကတော့ ID နဲ့ဆွဲပြမှာဖြစ်ပါတယ်โอเคကျွန်တော်အရင်ရှင်းမှနမူနာလုပ်ပြခဲ့ရပါတော့ဖက်နှက်ကြော်ညာလေးပါအဲ့ဒါလေးကိုကျွန်တော်ပြန်ပြီးဆွဲပြပေးမှာဖြစ်ပါတယ်ဒီဇိုင်းဆွဲတဲ့အခါမှာအရေးကြီးတာနောက်ခံကာလာပါနော်နောက်ခံကာလာအရေးကြီးတယ်အဲ့တော့ကျွန်တော်တို့နောက်ခံကာလာကိုအရင်ဆုံးပြောင်းထားမယ်ပါနော်ဒီနေရာမှာကျွန်တော်တို့ကကာလာကိုရွေးမယ်ဆိုရင်တော့တရားအောင်မရမယ်ပါနော်ဒီလိုဆိုရင်ကျွန်တော်ကတော့တိတ်မကြိုက်ဘူးပါနော်တိတ်လည်းမလိုက်ဘူးလို့ထင်တယ်အဲ့တော့ကျွန်တော်က gradient ကိုသုံးပါမယ် gradient မှာကျွန်တော်တို့အရင်ကာလာချိန်ကြီးတွေပြောပြထားတာရှိတယ်ဘယ်လိုမသိသေးဘူးဆိုရင်ဒီဗီဒီယိုလေးကိုပြန်ကြည့်ပါနော်ဒီအပေါင်းလေးကိုနှိမ့်ပြီးကျွန်တော်တို့ကိုလိုချင်တဲ့အကြောင်းကိုဒီကြရပါနော်ကိုလိုချင်တဲ့ပုံစံပြောင်းပြီးဒီမှာစီပုံလေးရှိရယ်စီပုံလေးကိုနှိပ်ပြီးတော့ကျွန်တော်တို့လိုချင်တဲ့အကြောင်းကိုဒီမှာချိန်လို့ရတယ်နော်โอเคပြီကျွန်တော်တို့ဒီဘက်ရပြီဆိုရင်ဒီဘက်ပေါ့နော်ဒီဘက်ကိုလည်းကျွန်တော်ချိန်နေပြီးစီပုံလေးကိုထားဒီကျွန်တော်တို့လိုချင်တဲ့အကြောင်းကိုထည့်ပေးမယ်ပေါ့နော်ဟိုကျွန်တော်တို့ဒါကိုဟိုဘက်ဒီဘက်ချင်းရင်ဒီမြားလေးကိုနှိပ်ပြရပါတယ်ဟိုကျွန်တော်ဒါတော့ဒီကာလာချိန်တာပေါ့နော်โอเคကျွန်တော်ဒီသုံးပြီးသားဒါလေးကကာလာချိန်ပြရမှာနော်ကျွန်တော်ရှေ့မှာလောက်ထားတဲ့ဟာလေးကိုပဲသုံးလိုက်မယ်ပြီးရင်ကျွန်တော်တို့ကာလာချိန်ပြီးရင်ကာလာချိန်ပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့အရေးကြီးတာက shape ပေါ့နော် shape တွေကိုကျွန်တော်အသုံးပြုနေရှေ့မှာပြောပြထားရှိတယ်โอเคကျွန်တော်တို့ shape ကနေပြီးတော့ပုံစံတစ်ခုယူမယ်ပေါ့နော်ဒီ shape ကိုကျွန်တော်ကလိုချင်တဲ့ပုံစံရဖို့အတွက် 𝗵𝐻ဆိုတာလေးကိုရှိတယ်အဲ့ဒါလေးကို enable လုပ်ပေးရမှာဖြစ်ပါတယ်โอเคအဲ့ဒါလေးကိုကျွန်တော်တို့ကလိုချင်တဲ့ site ရအောင်ဒီအခုံးအကွင်းလေးပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ကဒီကောင်လေးနဲ့တုံးပြီးတော့လိုချင်တဲ့ပုံစံလေးကိုယူမှာဖြစ်ပါတယ်ဒီကျွန်တော်ဒီကောင်လေးတောင်းတဲ့နေရာမှာကျွန်တော်တို့ point ပေါ့နော်ဒီ point လေးတွေကိုထောက်ပြီးတော့ကျွန်တော်တို့ကဒီလိုအကွေးကောင်လေးလောက်ရတာဖြစ်ပါတယ်โอเคကျွန်တော်ဒီကောင်လေးရပြီဆိုရင်โอเคကျွန်တော်တို့ဒီနေရာမှာတစ်ခုပြောချင်တာကဟောပါနော်ကျွန်တော်ဒီအဓိကသုံးမဲ့ပစ္စည်းရဲ့အယောင်ကိုမှီပြီးတော့ကျွန်တော်ကာလာမျိုးယူရမှာဖြစ်ပါတယ်အခုကျွန်တော်ကဖက်နှက်ကြော်ညာလုံးညာဖြစ်တဲ့အတွက်အဲဒီဖက်နှက်ကြော်ညာကိုကျွန်တော်ကအဲ့ဒီကိုထည့်မဲ့ပုံကိုအရင်သုံးလိုက်ပါနော်ဒီနေ့စာရီကာလာတွေယူတဲ့အခါမှာကျွန်တော်တို့ကဒီ main object ရဲ့ကာလာကိုပြန်မှီပြီးတော့သုံးတာကပို့ပြီးတော့ဒီကြည့်တဲ့လူတွေကိုသက်ဆောင်မှုဖြစ်စေတယ်နော်ဒါကျွန်တော်တို့ကာလာတွေအရန်ရှုံနေစီပဲဒီရိုးရှင်းရှင်းလေးနော်ဗောနော်ဒီပစ္စည်းမှာပါတဲ့ကာလာကိုမှီပြီးတော့သုံးတာကပို့ပြီးကောင်းပါမယ်အဲတော့ကျွန်တော်ဒီဘေးမှာပါတဲ့ shade တွေတော့မဟုတ်စာတွေကိုကျွန်တော်တို့ဒီကာလာလေးနဲ့အရင်ဆုံးဒီမှာပါတဲ့ကာလာလေးကျွန်တော်ယူလိုက်ရပါတော့အဲ့တော့ဒီကောင်ကိုကာလာချိန်မယ်ကျွန်တော်တို့ကဒီမှာသူဖက်နှက်မှာပါတဲ့ကာလာလိုချင်တာဖြစ်တဲ့အတွက်အပေါင်းလေးကိုနှိပ်မယ်ပြီးရင်ဒီ color slab ပါနော် color slab ကိုတစ်ချက်နှိပ်ပြီးတော့ဒီမှာပါတယ်ဒီကိုကြိုက်တဲ့အရောင်တစ်ခုခုပေါ့နော်တစ်ချက်ထောက်လိုက်ဒါဆိုရင်ကျွန်တော်ဖက်နှက်ကအရောင်လေးရပြီပေါ့နော်ဖက်နှက်ကဒီအောက်ကလိမ္မော်အချင်းအရောင်လေးရပြီဒီပြင်ကျွန်တော်ဒါလေးကို copy ပွားလိုက်မယ်ပေါ့နော် copy ပွားလိုက်မယ်နောက်တစ်ခုကိုမလုပ်တော့နောက်လေးကိုဒီပါရောဒီဘက်တောင်းလေးမှာတစ်ခုထားပေးလိုက်မယ်โอเคပြီးရင်ကျွန်တော်တို့သူတို့နှစ်ခုကိုတုံးလေးရင်ကျွန်တော်တို့တော့ခတ်ထားတယ်ပေါ့နော်โอเคကျွန်တော်တို့ဒီကောင်တွေကိုဘယ်လို match တို့မှာ idea မရှိဘူးဆိုရင်ကျွန်တော်ချန်ပေးချင်တာက YouTube တောင်မဟုတ် Google ပေါ့နော်အဲ့မှာကျွန်တော်တို့ဒီ sneaker social media design ပေါ့နော်အဲ့လိုလေးရိုက်ရှာပြီးတော့ရှေ့မှာနမူနာလေးတွေကြည့်ပြီးပြန်မှာသူတို့ဘယ်လိုစာရေးလဲဘယ်လိုထည့်လဲအဲ့ဒီပုံလေးကိုအစမ်းပထမမလုပ်တဲ့စိတ်ကအစမ်းလေးကျင်ပါနော်ဒီမှာကို idea နဲ့ကိုဒီထဲမှာရှိပြီးတော့ပြန်ညာလို့ရပါတယ်
ဒီကျွန်တော်တို့ဒီဘက်ပြီးမှာ logo လေးထည့်ရပါတော့ဒီဘက်ပြီးမှာဘယ်ဘက်တောင်မှာကျွန်တော်တို့ logo လေးထည့်မယ်အဲ့တော့ကျွန်တော် logo ပုံမထည့်ဘဲနဲ့ကျွန်တော်စာနဲ့ပဲရေးပြရအောင်နော်ဒီညမှာမျက်စိတို့ရဲ့ logo ထည့်အောင်ဖြစ်ပါတယ်ကိုရေးရအောင်နော်ဒီကျွန်တော်တို့စလုံးဖောင်လေးကိုစိတ်ကြိုက်တစ်ခုခုထားလိုက်မယ်โอเคကျွန်တော်တို့စလုံးအသေးလေးဖြစ်နေကြီးလုပ်ပြလိုက်မယ်โอเคအဲ့လေးကိုကျွန်တော်တို့က shake လေးနဲ့ကြီးကောင်း shake လေးတစ်ခုယူလိုက်မှာနော် shake ကို 7 လေးယူလိုက်မယ်โอเคအဲ့လေးကိုကျွန်တော်တို့ရွှေ့ပေးလိုက်မယ်အဲ့ shake ကိုကျွန်တော်တို့က color လေးလိုက်အောင်ဖက်နှက်မှာပါတဲ့အရောင်လေးယူမယ်နော်အဲ့ shake ကို color ထဲမှာဖြစ်တဲ့အတွက် color ကို enable လုပ်မယ်ပြီးရင်ကျွန်တော်တို့ဖက်နှက်ကအရောင်တစ်ခုကျွန်တော်ဒီခဲရောင်လေးကိုယူလိုက်မယ်နော်โอเคကျွန်တော်ခဲရောင်လေးကိုယူလိုက်ပြီဒီကောင်လေးကိုအောက်ကိုရွှေ့ပြလိုက်ပါနော်သူ့ဘက်ကိုနှိပ်လိုက်ပါโอเคအဲဆိုရင် logo လေးကအပေါ်ရောက်သွားရောနော်โอเค logo လေးကိုကျွန်တော်ဖက်နှက်မှာပါတဲ့လိမ္မော်ရောင်ကနောက်တစ်ရောင်ကိုယူလိုက်မယ်နော်color နဲ့ select color ကိုသွားပြီးကျွန်တော်တို့ဒီရောင်ပါနော်ဒီလေမော်အနုရောင်လေးကိုယူလိုက်မယ်โอเคဒါလေးကနည်းနည်းရင့်နေရပါနော်အဲတော့ကျွန်တော်နှုတ်တဲ့ဟာလေးကိုရွေးထားရှိတယ်ဒီရောင်လေးပါနော်ဒီရောင်လေးကိုယူလိုက်မယ်ဒါလေးကျွန်တော်ထပ်ပြီးရင့်နေတယ်ဆိုရင်ဒီဘက်မှာ custom mic ကိုသွားပြီးတော့စိတ်ချိုက်လေးတော့ပါနော်โอเคကျွန်တော်တို့ logo လေးရပြီဆိုရင်အဲ့ဒါလေးကိုကျွန်တော်တော့ခတ်ထားလိုက်မယ်နောက်ခံရောင်လေးကိုတိတ်မကြိုက်သေးဘူးเนาะနောက်ခံရောင်လေးကိုရောင်တောက်လေးထားလိုက်ခဲရောင်လေးပေါ်အောင်ကျွန်တော်ရောင်တောက်လေးထားလိုက်နော်โอเคဒါစလုံးလေးကပေါ်သွားပြီเนาะโอเคပြီးရင်ကျွန်တော်တို့ shake လေးကိုလိုလိုထည့်မယ်ပေါ့နော်တောင်းတဲ့ဟာလေးတွေကိုတော့ခတ်ထားမယ်ကျွန်တော် shake ဒီဖက်နှက်နောက်မှာ shake လေးကြည့်ကောင်းအောင်ထည့်ပေးမယ်နောက်ဒီညမှာဒီ stroke ကိုပဲဒီမှာဖြစ်လို့ opacity ကို0ထိ short ချလိုက်မယ် stroke ကိုကျွန်တော်တို့လိုစလောက်10ဆိုတော့ကျွန်တော်တို့8လောက်ထားလိုက်နော်ဒီ8လောက်ထားလိုက်မယ်ပြီးရင်ကျွန်တော်အကောင် color ယူမယ်နော်color ကိုကျွန်တော်တို့ခဏကလေမော်ရောင်အောင်ဒီလေးကိုထားလိုက်မယ်ဒီပြီးရင်ကျွန်တော်တို့ခေါင်းလေးကိုဖုန်းနဲ့လိုက်အောင်ရွှေ့လိုက်မယ်ပြီးရင်သူ့ကို copy ယူမယ်ပြီးကျွန်တော်တို့ဒီပုံစံလေးလောက်လိုက်မယ်ပြီးရင်ကျွန်တော်ဖက်နှက်ကိုသူ့ပေါ်ကနေထားလိုက်ပါနော်ဖက်နှက်ကဒီအပေါ်ဆုံးရအောင်โอเค sorry ဖက်နှက်ကအောက်ဆုံးရအောင်ဒီ shade တွေတော့ရအောင်โอเคကျွန်တော်တို့ဒီအောင်ရအောင်ကျွန်တော်တို့ကကျွန်တော်ရေးကြည့်တာကျွန်တော်တို့ဒီပစ္စည်းကြော်ညာတဲ့အခါမှာအဓိကရေးကြည့်တာ email ဒါမှမဟုတ် website ဖုန်းနံပါတ်ပေါ့နော်အဲ့ကောင်နဲ့အရေးကြီးပြီးရင်ကျွန်တော်တို့ဒီထိန်းနာမှာစာလေးရေးမယ်ပေါ့နော်ကျွန်တော်ဒီဖက်နှက်ရဲ့ဒီ shade 3ခုရဲ့ကျွန်တော်တို့အကုန်လုံးပေါင်းပေးလိုက်မယ်ကျွန်တော်ဒီ3ခုကိုပေါင်းပေးလိုက်မယ်နော်ပြီးတော့ရင်ကျွန်တော်တို့ကဒီဘက်ဖေးလေးမှာစာရေးမယ်ပေါ့နော်စာရေးတဲ့တန်းလေးကကိုယ်စိတ်ကူးရှိတယ်လို့ရေးလာတော့ဟုတ်လားဒီတော့ကျွန်တော်
စာလေးတွေကိုအဆင်ပြေလို့ရေးမယ်ပါနော်။ဆိုတော့ဖောင်မတူခြင်းအကောင့်လေးကိုနောက်ထပ်ဖောင်တစ်ခုပြောင်းပေးလိုက်မယ်။ဒီဇိုင်းလေးဆန်းအောင်ပြီးရင်ကျွန်တော်တို့ကဒီဒီဇိုင်းတွေမှာတွေ့ရတယ်ပေါ့နော်။စာအများရေးတဲ့ပုံစံကိုကျွန်တော်တို့ကစာတွေအပြင်ကနေမြူခြင်းဆိုရင်ဒီဘက်မှာ GODS ဆိုတာလေးရှိတယ်။တက်ရပြင်ပါပေါ့နော်။အကောင့်လေးနှိပ်ပြီးကျွန်တော်တို့ကဒီတည်းက motivation နဲ့စာရပေါ့။အဲစာတွေမျိုးမျိုးကျွန်တော်တို့ကအဆင်ပြေလို့တစ်ခုလောက်ယူလိုက်မယ်။ပြီးရင်ဖောင်တစ်ခုပြောင်းမယ်ပေါ့နော်။တော့ဒါဒီဇိုင်းအနေနဲ့ထည့်တာပါ။ဒီဆိုရင်မထည့်ချင်ဘူးဆိုတော့ရတယ်ပေါ့နော်။ Okay မဆာလေးရပါရှင်။ဒီပြီးဆိုကျွန်တော်တို့နောက်ထပ်အရေးကြီးတာကဒီပစ္စည်းရောင်းတဲ့အခါမှာ percent short တဲ့ဟာပဲပေါ့နော် percent short တဲ့ဟာကြီးကျွန်တော်တို့50ရာခိုင်နှုန်း30ဒါလေးကိုကျွန်တော်တို့ကဒီ shake ရ shade တခုကိုသုံးပြီးတော့ထည့်ပေးမယ်โอเคအဲ့မှာကျွန်တော်တို့ဒီမှာစာလေးရေးမယ်ပေါ့နော်ကျွန်တော်တို့ဒါဆိုရင် percent 50ရာခိုင်နှုန်း off เนาะအဲ့ဒါလေးထည့်မယ်ပြီးပါလိမ့်ရှင်အဲ့ဒါပါကြံသေးတယ်ဆိုတော့ကျွန်တော်တို့ကအရေးကြီးတာကကိုယ်ကိုဆက်သွယ်ရမယ် email ရောဖုန်းနံပါတ်ပေါ့เนาะအဲ့ဒါလေးကိုတစ်ခုထည့်မယ်ပြောင်းတော့မှကိုထည့်တဲ့ချင်းဒီဇိုင်းလေးတွေကိုကိုစိတ်ကူးရှိသလိုထပ်ပြီးထည့်လို့ရတယ်เนาะအဲ့တော့ဒီပြူချင်းပေါ်နဲ့သက်ဆိုင်တာပါเนาะတရားတရားမတူတာဖြစ်တဲ့ကိုစိတ်ကူးရှိသလိုထည့်လို့ရပါတယ်ဒီကျွန်တော်အောက်မှာရေးကြည့်တဲ့ဖုန်းနံပါတ်လေးထည့်ပါเนาะကျွန်တော်တို့ဖုန်းနံပါတ်လေးကိုဖောင်းတစ်ခုပြောင်းလာတယ်ဖုန်းနံပါတ်လေးကိုကြည့်လာပါအောင်ကျွန်တော် screen ရနေထည့်ပေးလိုက်နော်โอเคဖုန်းနံပါတ်ထည့်မယ်ပြီးရင်ဘာထည့်မလဲဆိုတော့ email ရောလေး email website ပါနော်โอเคကျွန်တော်တို့အမှ font ကိုပြောင်းလာမယ်ဒီမှာကျွန်တော်ကာလာလေးတွေကိုအဆင်ပြေရထည့်မယ်ပေါ့နော်အဖြူချမ်းနဲ့အဖြူတောင်းဖို့လေမောင်နဲ့လိုက်ရင်လေမောင်နဲ့ထည့်မယ်နောက်တော့ပို့ပြီးတော့ပေါ်လို့အဖြူလေးတွေထားပေးလိုက်မယ်ဒီပြင်ကျွန်တော်တို့ icon လေးတွေထည့်မယ်ပေါ့နော် icon လေးတွေပုံ icon တော့မဟုတ်ကျွန်တော်တို့ website icon လေးနော်အားလေးကျွန်တော်ရှေ့မှာတောင်းပြထားလေးရှိပါတယ်ကျွန်တော်တို့အားလေးတွေကိုလောက်ကန်လေးကိုဖြတ်လိုက်မယ်ဒီလိုကာလာလေးချင်းပေးပါမယ်ဒီလိုတေးဆောင်လေးဒီကျွန်တော်ဒီမှာ position နဲ့ရွှေ့ပေးမယ်ဒီကျွန်တော်ဒီမှာ email icon လေးထည့်ပါနော်ဒီမှာ website icon လေး
Okay, baka dyan. We face it all cause now we know that we can take it. We face it all cause we go big or we go home. Dance like you made it and you found it all. This is paradise. Dance like you made it and you found it all. Okay, ဒါဆိုရင်ကျွန်တော်တို့ပြည်စုံတော့ဖြစ်သွားပြီနော်။နည်းနည်းလိုရာလေးကိုယ့်ရဲ့စိတ်ကူးနဲ့ဆက်ပြီးထည့်လို့ရပါတယ်။ဟိုကျွန်တော်ဒီနေ့ကတော့ဒီ social media design ပါနော်။ social media design မှာကျွန်တော်ရေးကြည့်တာက main ကတော့တကူယူမယ်ပြီးရင်သူ့ရဲ့မှာပါတဲ့ color တွေယူပြီးကျွန်တော်ပြီးပါဆရာမယ့်ဟာတွေကိုသူ့ color အတိုင်းလိုက်ထည့်လို့နော်။အဲဆိုရင်ကျွန်တော်တို့လှပတဲ့ချွန်ညာတစ်နဲ့ပြရမှာဖြစ်ပါတယ်။ Okay ဒီနေ့ကတော့ဒီလောက်ပါပဲ။နောက်ဆက်ကြံနေတဲ့ဟာတွေကိုနောက်ဗီဒီယိုတွေမှာဆက်ပြီးပြပြသွားပါမယ်။အားလုံးပဲအဆင်ပြေကြပါစေခင်ဗျာ။